ဒီနေ့အားဟာလေးရလေကြောညာဗီဒီယိုပါเนาะအဓိကကြောညာချင်တာနှစ်ချက်ရှိပါတယ်။ဘာလေးလဲဆိုတော့နံပါတ်1ကကြတော့လေဒီအပတ်စဉ်ကိုလေစနေနေ့ညပေါ့เนาะဟို live လွှင့်မယ်ဆိုတော့အကြောင်းလေးရဲ့နောက်ပြီးလို့ရှိရင်တန်းခွဲအစ်စ်ကိုကြတော့လာမယ့်7လပိုင်း6ရက်နေ့ချင်းဖွင့်မှာဒီနှစ်ချက်ပါเนาะပထမတစ်ချက်ကလေဒီ live လွှင့်လဲဆိုတာကဒီ YouTube live ကိုပြောတာเนาะ Facebook live မဟုတ်ပါဘူးเนาะအဲဆိုတော့လေ YouTube live မကောလို့လွှင့်ရတဲ့ရည်ရွယ်ချက်ကရှိပါတယ်နံပါတ်1ကကြတော့ဒီ video တွေကိုလောင်စရဲ့ channel ကိုဟိုတိတဲ့သူပုံများအောင်ပေါ့အဲဆိုလဲအခုကြားတဲ့သူဆိုလို့ရှိရင်လည်း share ပေးဆရာရှိတဲ့လူဆိုလည်း share ပေးကြော်ညာပေးသင့်ရင်လည်းနည်းနည်းကြော်ညာပေးပေါ့နော်အဲအဲ့ဒါကနံပါတ်1ပေါ့နော်နောက်ရည်ရွယ်ချက်တစ်ခုကြတော့လေမေးဆရာရှိတဲ့သူတွေမေးရအောင်လို့ဘာလို့လဲဆိုတော့လေဟိုတော်တော်များများမဟုတ်ပါဘူးတချို့ကလာပြီးတော့မှ comment မှာလာမေးထားတယ်လေဒီဟာလေးကဘယ်လိုခေါ်လဲဟိုဟာလေးကဘယ်လိုပြောလဲအဲ့လိုမျိုးလေးတွေအဲ့လိုကြတော့လဲဒီပွန့်ပွန့်လင်းလင်းပြောရရင် comment မှာကြတော့ပြောလို့လည်းမကောင်းဖြေလို့လည်းမကောင်းเนาะပြီးလို့ရှိရင်စကလုံးလေးတွေပေါ့เนาะအများသုံးနေတဲ့စကလုံးဆိုလို့ရှိရင်လေပြောပေးချင်တာကလေမမေးနဲ့ဆိုတာဘာဖြစ်လို့လဲဆိုတော့ translate နဲ့သုံးလို့ရှိရင်အဆင်ပြေနေတဲ့ဟာမျိုးပေါ့เนาะကိုကလေပညာကိုဒီတရုတ်စကားကိုတကယ်လဲကျွမ်းကျွမ်းကျင်ကျင်ပြောတတ်ခြင်းနဲ့ဆိုလို့ရှိရင်လေကိုမကလေနီလာအမျိုးမျိုးနဲ့သင်ယူရတယ်ဒါကလောင်စတို့ကိုနိုင်ကလည်းဒီအင်္ဂလိပ်စကားတွေသင်တယ်ဒီတိုင်းပဲလေနော်ကိုသိခြင်းနဲ့ meaning ဆိုလို့ရှိဘယ်သူမှမေးစရာမလိုတခါလဲ translator မှာရှာလိုက်နော် translate မှာရှာလိုက်ပြောတာအဲ့ဒါဆိုတခါလဲပေါ်လာပြီလေဟုတ်တယ်မလားအဲ့ဒါဆိုဘာလို့သူများတော့မေးမှာလဲအဲ့ဒါဆိုလို့ရှိရင်ဘယ်လိုမျိုးမေးတင်တာလဲဆို grammar အပိုင်းလေးဒီပြီးလို့ရှိရင်ပေါ့တချို့ကိုကလေဇဝေဇဝါဖြစ်နေတဲ့ဟာလေးတွေတကယ်ကိုလေသူများကိုမေးလို့အဆင်မပြေတဲ့ဟာတို့မဟုတ်လို့ရှိရင်မေးပြီးလို့ရှိရင်လည်းသူများကမရှင်းပြတတ်ဘူးဘာလို့လဲဆိုတော့တချို့စကားတွေတချို့စကားလုံးတွေကြတော့လေဟိုဆရာမှရှင်းပြတတ်တာပေါ့နော်ဟိုဆရာဆိုတော့ဒီ line ကိုကျွန်းချင်းချင်းချင်းလေ့လာထားတဲ့သူမှရှင်းပြတတ်တာပုံမှန်လူဆိုလို့ရှိရင်သူကပြောပဲပြောတတ်တယ်မရှင်းပြတတ်ဘူးလေနော်အဲ့လိုဖြစ်တတ်တယ်အဲ့ဆိုအဲ့လိုမျိုးလေးတွေကိုကြတော့လာမေးလို့ရပါတယ်နော်အဲ့ဒီ၈နာရီမှလုပ်ပေးမယ်ပေါ့နော်နောက်တစ်ခုကကြတော့လေဟိုအကြံဉာဏ်တောင်းလို့ရတာပေါ့။အော်လောင်စရေကျွန်တော်ကတော့ဒီလိုလေးလှုပ်ချင်လို့အဲဆိုဘယ်လိုလှုပ်သင့်တယ်လဲ။ဘာညာဆိုလောင်စလဲတည်တဲ့လောက်လေးကိုပြောပြပေးပါမယ်နော်။ဒါကနံပါတ်1ပါ။နောက်တစ်ခုကကြတော့ဒီလာမယ့်7လပိုင်း6ရက်နေ့ကျရင်ဖွင့်မယ့်အတန်းကကြ basic မဟုတ်ပါဘူး။ပြီးလို့ရှိရင် basic ကိုစိတ်ဝင်စားတဲ့သူကြတော့လောင်စရဲ့ video တွေ basic series အဲဟိုဘာမှမတတ်သူများ series ကို cover ပေါ်မှာတစ်နှစ်သုံးနေပေးထားတယ်။အဲအတိုင်းကို like ချင်လို့ရှိရင်လည်း basic စကားစကားလေးကပြောတတ်ပါတယ်ဒါပေမဲ့အခုဒီအတန်းကြတော့လေသူက Viber group ထဲမှာပေါ့နော်အဲ့ဆိုတော့နံပါတ်1ကကြာ Viber သုံးလို့ရမယ်နေရာဖြစ်ရမယ်နံပါတ်2ကကြတော့အချိန်အားမအားအားရှိရှိမရှိရှိရတယ်ဘာလို့လဲဆိုတော့ Viber group ထဲမှာကြာဗီဒီယိုနဲ့နောက်ပြီးတော့အတန်ဖိုင်နဲ့ဒီလိုစတင်ထားပေးတာပါသူကဥပမာပေါ့ဒီ YouTube ပေါ်ကဗီဒီယိုတွေနဲ့ဘာကွာလဲဘာကွဲလဲဆိုတချို့ကပြောတတ်တယ်အဲ့ဒါဆိုတော့သူကကြတော့ဟိုစနစ်ကြကြပေါ့ series တစ်ခုချင်းစီကို title တစ်ခုချင်းစီနဲ့ပြီးလို့ရှိရင် grammar အပိုင်းကိုဟိုအဓိကထားပြီးတော့တင်ထားပေးတဲ့ speaking နဲ့ listening only ပါเนาะအဲ့ဆိုတော့တပတ်ကို5ရက်ကိုမှ3ရက်လောက်က3ရက်လောက်ကတော့စရှင်းတာတခါတလေကျရင်တပတ်မှာတခါတော့မဟုတ်နှစ်ခါလောက်က unit တစ်ခုတင်ပြီးလို့ရှိရင် zoom ထဲမှာဝင်ပြီးတော့လေ့ကျင့်ခန်းလုပ်ရပါတယ်အဲ့ချိန်ကျလို့ရှိရင်တော့ကိုကအဲ့ည7နာရီသတ်မှတ်ထားတယ်ဆိုလို့ရှိရင်ည7နာရီမှာလေ့ကျင့်ခန်းလုပ်တဲ့နေ့ဆိုကိုက line ပေါ်မှာရှိရမယ်အဲ့ဒါဆိုလို့ရှိရင်ကိုကလောင်စစ်ကြိုပေးထားတဲ့လေ့ကျင့်ခန်းလေးကိုကျောင်းသားတွေကတယောက်5ခွန်းတယောက်4ခွန်းအဲ့လိုလေးပြောပြီးလောင်စားတရုပ်လို့ပြောမယ်ပြီးလို့ရှိရင်ပြောပြီးရင်ကိုကအဲ့တရုပ်လို့ကိုဗမာလို့လောင်စစ်ပြန်ပြောပြအဲဒီလိုလေးကို practice လေးလုပ်တာပေါ့နော်အဲ့တော့အဲ့လိုပါသူကကြာတင်တန်းချီကတလ4000ပါခန့်မှန်းချီတော့3000တက်ပါမယ်စိတ်ဝင်စားတဲ့ဆိုလို့ရှိရင်ဒီ comment အောက်မှာမပြောနဲ့တခါတည်း Viber ကနေ join လိုက်တခါတည်း Viber ကနေလမ်းမေးလို့ရပါတယ်เนาะ